မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဂျပန်နေ့ကကြံ့ဖွတ်လို့တော့အမှန်ရင်မင်းမြင့်စရာ ICJ နဲ့ပတ်သက်ပြီးသူမရဲ့ Facebook စာမျက်နှာကနေစိတ်ဆိုးရွားဘက်ကနေဝေးရန်ထောက်ခံမှုအခုလိုဝါရပြန့်စာကိုရေးသားလာတာပဲဖြစ်ပါတယ်။ဂမ်ဘီယာနိုင်ငံဟာမြန်မာနိုင်ငံအပေါ်ဘင်ရေးနဲ့ပတ်သက်ပြီး ICJ မှာ2019ခုနှစ်ကတရားစွဲဆိုခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံအနေနဲ့လစ်လို့ရှူလို့ရပါလေ။ရခိုင်အစိုးရအနေနဲ့ရင်ဆိုင်ဖြေရှင်းခဲ့တဲ့အတွက်နောက်ဆက်ဆက်တက်လာမယ့်အစိုးရတိုင်းဖြေရှင်းရဲ့ကိစ္စဖြစ်ကြံရှိခဲ့ပါတယ်။ဂမ်ဘီယာဟာမြန်မာနိုင်ငံကိုတရားစွဲဆိုတဲ့ကိစ္စဟာအစိုးရတရက်ကိုဆွဲဆိုခြင်းမဟုတ်ပဲနိုင်ငံကိုဆွဲဆိုခြင်းသာဖြစ်တယ်ဆိုတော့ကိုမြန်မာနိုင်ငံသားအလုံးတိုင်းသားပြည်သူများအလုံးသိရှိနားလည်ပြီးအမျိုးသားတာဝန်ရနိုင်ငံကိုဝင်ရရမှာဖြစ်ပါတယ်။2020ဇွန်လ20ရက်မှာမြန်မာနိုင်ငံကတင်သွင်းတဲ့ပထမကမ်းခွက်လောက်ကို ICJ ကပယ်ချခဲ့ခြင်းဖြစ်ကြောင်းဒါဟာအမှုပြပြသွားခြင်းမဟုတ်ကြောင်းဂမ်ဘီယာနိုင်ငံမြန်မာရှုံးသွားခြင်းမဟုတ်ပါဘူးဆိုကရေးသားထားပြီးတချို့ပြည်သူတွေကနားမလည်တဲ့အတွက်ဝမ်းနဲ့စိတ်မကောင်းဖြစ်ပြီးစိုးရိမ်နေကြလို့ရှင်းပြခြင်းမရလို့ဆိုထားတာပါဂမ်ဘီယာစုစည်းချက်တွေအရဂမ်ဘီယာနိုင်ငံဟာမြန်မာနိုင်ငံနဲ့မြေတီအရေးကိစ္စမှာပတ်သက်ဆွံ့နေခဲ့ခြင်းမရှိတဲ့အတွက်နိနာသူပြတရားဆွဲဆိုခွင့်ရှိမရှိဥပဒေပြဿနာ question of law ကိုမြန်မာနိုင်ငံကတရားရုံးလှုပ်ထုတ်လို့နေအရာကန့်ကွက်လျှောက်ထားခဲ့တာဖြစ်ကြောင်း ICJ နေနဲ့ဒီလျှောက်ထားချက်ပေါ်လက်ခံတင်မတဲ့ကြားနာခဲ့ပြီးတဲ့နောက်2020ဇူလိုင်20ရက်မှာပယ်ချခဲ့တာဖြစ်ပါတယ်။အမှုတစ်ခုလုံးမှန်ခြင်းမှားခြင်းနဲ့ဆိုင်တဲ့အကြောင်းချင်းအားပြဿနာ question of facts ကိုဆုံးဖြတ်ခြင်းမဟုတ်ဘူးဆိုတာရှင်းရှင်းလင်းလင်းသိစေချင်ပါတယ်။စွပ်စွဲချက်မှန်ကန်ကြောင်းတက်တည်ပြရင်တာဝန် burden of proof ဟာတည်လို့ရင်တာဝန်ချင်းရလို့တို့စွပ်စွဲခံရမှုများကိုပြုလုပ်ခဲ့ခြင်းမရှိကြောင်းတည်ပြန်ဘက်မှာတက်တည်ပြရင်တာဝန်များကျေဝင်ဖို့လိုပါတယ်။တက်တည်ပြရင်တာဝန်ကျေဝင်တဲ့ဘက်ကအမှုမှာအသာစီးရမှာဖြစ်ကြောင်းယခုစစ်ဆေးစီရင်တဲ့အဆင့်မရောက်သေးတဲ့အတွက်နှစ်ဖက်တက်တည်ပြရင်အဆင့်မရောက်သေးကြောင်းဒီအဆင့်တွေရောက်ဖို့အတွက်ကဂမ်ဘီယာတည်လို့ဘက်ကတင်သွင်းထားတဲ့အဆိုလာမက်မိုရီယယ်ကိုမြန်မာနိုင်ငံတည်ပြရင်ဘက်ကခြေပလောအခြေလောကောင်တာမက်မိုရီယယ်တင်သွင်းရမှာဖြစ်ကြောင်းအခြေလွှာတင်သွင်းခြင်းမပြုမီနှစ်ဖက်ညီတိုင်းဆွေးနွေးမှုများရှိကောင်းရှိနိုင်ပါတယ်။တရားပြိုင်အခြေလွှာတင်ပြီးရင်တော့တရားရုံးကအမှန်တကယ်လိုအပ်တယ်လို့ယူဆခဲ့ရင်ပြန်ကြားတဲ့ reply ကိုတရားလိုကပြန်လည်တင်သွင်းခဲ့ရှိပြီးတရားပြိုင်အနေနဲ့ပြန်ရှင်းသည့် rejoinder တင်သွင်းနိုင်ပါတယ်။မြန်မာနိုင်ငံတရားရုံးတွေမှာရခင်ကကျင့်သုံးခဲ့ပေမဲ့လည်းယခုအသုံးပြုခြင်းမရှိတော့တဲ့လှုပ်ထုံးဖြစ်တာကြောင့်အခုအပေါ်မှာရေးသားတင်ပြခဲ့တာတွေကဥပဒေသမားတယောက်အနေနဲ့ကိုယ်တိုင်လေ့လာမှတ်သားခဲ့ရတဲ့တရားရုံးလှုပ်ထုံးလုပ်နေတွေဖြစ်ကြောင်း ICJ မှာအမှုရင်ဆိုင်ဖြေရှင်းမှုနဲ့ပြည့်ပြတ်ဖို့ဆိုတာစေစုနည်းတစ်ခုနေပါကြာနိုင်ပွဲရှိကြောင်းရခိုင် ICJ ရဲ့နိုင်ငံတကာပြည်ထောင်များအပေါ်ဆောင်ရွက်ချက်များအရသိနိုင်ပါတယ်ဆိုကရေးသားထားပြီးကိုဖီအာနန်ရဲ့အစီရင်ခံစာ FM Report စာတော်တွေကိုအခြေခံပြီးမြန်မာနိုင်ငံကိုဖိနှိပ်ဖို့ကြိုးစားခြင်းဟာမြန်မာပြည်သူတွေအနေနဲ့လက်သေးစင်လက်ထိတ်နာမှာပါတဲ့ပြည်သူရင်းပြည်ထောင်နဲ့ရောထွေးလို့မရနိုင်ပါဘူးတဲ့မြို့တော်ပြည်ဆိုစေကမှုမြန်မာရေးဖြစ်လို့အစိုးရတက်မလို့နဲ့ပြည်သူအတူတကွလက်သွဲပူးပေါင်းဖြေခြင်းရမှာမို့တမိုင်းမေးတောင်းဝရဝီရမြန်မာဆိုတာမေးပြလို့မရပါဘူးတဲ့ဒီနေရာမှာမြန်မာနိုင်ငံသားတဦးအနေနဲ့ကျေးဇူးတင်စကားပြောလိုတာက ICJ မှာဂမ်ဘီယာမြန်မာအရေးအတွက်တရားသူကြီး15အပေါင်းနှစ်အနက်တရုတ်နိုင်ငံတရားသူကြီးရွှေဟန့်ချင်အောင်အနောက်စုတရားသူကြီးများကိုစန့်ကျင်ပြီးမြန်မာနိုင်ငံဘက်ကရက်တိပေးခဲ့တဲ့အတွက်မြန်မာပြည်သူများအားလုံးကိုစားကျေးဇူးထူးတင်ရှိပါကြောင်းပြောကြားလိုပါတယ်။တရားကိုနားဆောင်ပါစေဆိုကရေးသားထားတဲ့အခါမှာတော့သူမရဲ့၎င်းပို့ဆောင်ပါလေပြည်သူများကသူမကိုဝိုင်းဝန်းလှောင်ပြောင်းထားကြတာပဲဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးကိုရိုနေဆန်းရင်ကတော့တန်ခါကြီးကအမတ်ထင်ပါတယ်သူ့ post ကိုအစာပိုင်းမှင်းနီတားပြထားတဲ့ဒီဖက်ပြီးအောက်မှာဆိုင်းထိုးထားလာဆိုပြီးစင်းကြည့်လိုက်တယ်အောက်မှာနာမည်နဲ့သူရှေ့နေဘွဲပါထဲထားတာတွေ့ရတယ်ရှေ့နေဘွဲရတိုင်း ICJ အမှုကိုနားလည်ပေတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လိုတာမန် activity တွေတော့ ICJ ဥပဒေတွေတော်တော်များများကိုနားလေစာဖတ်ပြီးလေ့လာလို့ပါဒီမျိုးသမီးကရှေ့နေတယောက်ဖြစ်ပြီးတရားရုံးရဲ့သဘောတရားကိုနားမလည်တာအံ့ဩစရာပဲခိုးကြပြီးစာမွေးပွဲအောင်ခဲ့တဲ့ရှေ့နေမှကြည့်ရေးအဲ့တုန်းကလစ်လူရှုခဲ့အခုလောက်ဆိုကျွန်တော်တို့ရိုးရင်းကြတွေစင်မော်တက်ကနေကြရမှာလစ်လူရှုရင်ခြေပခွင့်အောင်မရှိတော့တဲ့အတွက်တစ်ဖက်သက်စီရင်ချက်ကိုနားခံရမယ်ပြီးတော့စီရင်ချက်ကိုမလိုက်နိုင်ဘယ်ရောက်မယ်ဆိုတာမသိဘူးလားဝါရဖြန့်ချီစုံနဲ့တုံးချင်အောင်ဆောင်လာလားတကယ်ပဲတုံးလာလားဆိုတာကာယကံရှင်ပဲသိလိမ့်မယ်ဆိုကရေးသားထားတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစင်နေပြကျမ်းမာရှင်လန်းကြပါစေ